मिंगला वाबिया टीवी यंगों टाइये पीरियन दरिंद भोगों टें सब बीबा में लूमु फूलों ये मब्बों में टें ठा दौले संयोग से लोगों में आलों कोविड कागों से साथे ठोने बेनी सुरे दरिंद में छिपारे लोगों में उन्हीं ठाना ने कोविड 19 शोगा कागों से में ठोने चें के सारे टाइंडी दाजी ने पीने लुमु पुलों ये मबों टे मठा दौले संयोग से लोटा आलों को कागजी ठोने बनी रहे संयोग लो यों निकाने तिया बारे नमाने के मां लोटो मां उये नतान जो शिबी लेटलो मां यावशी लारे कागजी ये डॉया लुमु पुलों ये मबों टे ठा दो लोटो मां उये शतें कोटां जो को उसा कागजी ठोबे माप्षी จังสีดอลดมารีโกอาซีเซียนละทุนน่ะเป็นมาဖြစ်တယ်လို့လောဒမာဝင်ချင်းဌာနကတရင်ထုတ်ပြန်ထားပါတယ်လောလောဆက်ရုံလောက်ရုံတွေကလောက်သားတွေကိုကိုဗစ်ကာကွယ်ဆေးထုံးနဲ့ပေးမှုနဲ့ပတ်သက်ပြီးလုပ်ငန်းရှင်တအူကရှန်ကုန်ထိုင်းကိုခုလိုပဲပြောပါတယ်ဆာဝေးထိုးအစီအစဉ်အရတော့ကျွန်မဝင်ကြီးဌာနနဲ့ကျွန်တော်တို့ဒီလူမှုပုလုံရေးဒီနှစ်ခုပေါင်းပြီးတော့အစီအစဉ်တို့ကျွန်တော်သိရတာပေါ့နော်အကြမ်းမြ
င်းတွေကိုကြိုတင်ပြီးတော့ကျွန်တော်ပေးပို့ထားတာရှိတာပေါ့လူကြီးဆက်ရွယ်လူကြီးဆိုင်ရင်ပေါ့နော်အဲ့ဒါကျွန်တော်တူပြီးတော့ပို့ပေးထားတာပေါ့အမနေ့ကတော့အဲသူတို့လာထိုးတဲ့အချိန်မှာလာထိုးတဲ့လူတွေရဲ့ဒီဆိုင်ရင်တွေတော့သူတို့စီပါသွားတာပေါ့အဲ့လိုမျိုးတော့ရှိတယ်ပေါ့အခုကျွန်တော်သိရတော့ဗနက်ကလေးတွေကျွန်တော်ပူလုံရေးရတယ်ပေါ်ကျွန်တော်တောက်တကူပူလုံရေးရတော့ကျွန်တော်ဆိုတာကျွန်တော်နန်းပြောတာရှိတယ်ဒီဒီအစီအစဉ်လေးပေါ့နော်ဒါပူလုံရေးကဒီကလေးတို့ပူပေါင်းပြီးတော့ထိုးပေးတာပေါ့ပူလုံရေးဆက်ရုံမှာရှိနေတဲ့လူမှန်တယ်ကပူလုံရေးကြီးမပေးသွင်းထားတာလေသူတို့ထိုးပေးရတယ်လို့အဲ့လိုမျိုးပြောတယ်ဟောဟုတ်ကဲ့ဟုတ်ပူလုံရေးကြီးပေးသွင်းထားခြင်းမရှိပေမဲ့လေဗျာဆက်ရုံမှာဆက်ရုံဝန်ထမ်းတွေဖြစ်နေပူလုံရေးကြီးပေးသွင်းထားခြင်းမရှိပေမဲ့လေသူတို့အဲ့လိုဝန်ထမ်းတွေကသူတို့ထိုးပေးနေတယ်လို့ပြောတယ်ပေါ့ယခုအခါ COVID-19 ကာကွယ်ဆေးကိုဩဂတ်လ3ရက်နေ့ကကျင်းပတယ်အစိုးရအလို့ရှင်အလို့သမား3ပွင့်ဆိုင်စီဝေးရလက်အနေနဲ့ COVID-19 ရောဂါကာကွယ်ဆေးထိုးနှံပေးခြင်းကိစ္စရပ်ကိုတိုင်းဒေသကြီးနဲ့ပြည်နယ်များအလိုက်ဆက်ရုံအလို့ရုံများရှိလူမှုဖူလုံရေးမှတ်ပုံတင်ထားသောအလို့သမားများအားစတင်ထိုးနှံပေးနေတာဖြစ်တယ်လို့သိရှိရပါတယ်အလို့သမားတွေကိုကာကွယ်ဆေးထိုးနှံပေးတာကိုဩဂတ်လ17ရက်နေ့မှစတင်ပြီးပဲခူးတိုင်းဒေသကြီးကအလို့သမားဥယျာဉ်တထောင်ခန့်အေရဝတီဒေသကြီးက1000ခန့်အားစတင်ထိုးနှံပေးခဲ့ပြီးဩဂတ်လ14ရက်နေ့တွင်လည်းရန်ကုန်တိုင်းဒေသကြီးတကုံစိတ်ကန်းစက်မှုဆောင်ရှိစက်မှုဆောင်ခန့်မှတွင်စက်ရုံအလို့ရုံစုစုပေါင်း59ခုမှအလို့သမား6190ဦးကိုကာကွယ်ဆေးစတင်ထိုးနှံပေးခဲ့ပြီးမန္တလေးတိုင်းဒေသကြီးတွင်ဩဂတ်လ16ရက်နေ့ယနေ့မှစတင်ထိုးနှံပေးမှာဖြစ်တယ်လို့သိရှိရပါတယ်။ကာကွယ်ဆေးထိုးနှံပေးခြင်းကိုလူမှုဖူလုံရေးမှတ်ပုံတင်ထားသောနိုင်ငံသားအလို့သမားများသာမကနိုင်ငံခြားသားအလို့သမားများနှင့်လူမှုဖူလုံရေးမှတ်ပုံတင်မထားသောအလို့သမားများပါမကျန်ထိုးနှံနိုင်ရန်စီစဉ်ထားပြီး COVID-19 ကာကွယ်ဆေးထိုးနှံပေးနေရာများစုရများတာဝန်ခံများကိုလူမှုဖူလုံရေးဖွဲ့ပြည်သူ့ကျန်းမာရေးအဖွဲ့တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနသက်ဆိုင်ရာဆောင်များမှဆက်လက်အသိပေးကြေညာသွားမယ်လို့သိရှိရပါတယ်ခင်ဗျာ။